စွာသောခေတ္တဖျားရှင်၌ခေတ္တဖျားရှင်၏တာသမီညီကိုမောင်နှမပေါင်းတို့မင်္ဂလာပေါင်းနဲ့ပြေဝကြပါစေကျွန်တော်ဒီကနေ့တရားပေးစီခြင်းတဲ့ခေါင်းစဉ်လေးရတော့ယုံကြည်သောအသက်တာဆိုတော့ခေါင်းစီလေးနဲ့တရားပေးသွားမှာဖြစ်ပါတယ်ဘယ်လိုလို့အသက်တာလဲယုံကြည်သောဘယ်လိုတော့ဘဝလဲယုံကြည်သောဆိုအင်မတန်မှအရေးကြီးပါတယ်ယုံကြည်သောအသက်တာကျွန်တို့အားလုံးဖခင်ရဲ့သားသမီးအားလုံးကဘာသူကဘာသားအားလုံးအသက်တာပါပဲယုံကြည်သောအသက်တာပါပဲဘာကြောင့်ယုံကြည်ခြင်းကိုလက်ဆုပ်လက်ကင်ပြုပြီးဘဝကိုရှင်သန်ရမလဲဘာကြောင့်ယုံကြည်ခြင်းကိုလက်ဆုပ်လက်ကင်ပြုပြီးတော့ကျွန်တော်တို့ရဲ့ဘဝကိုကျင့်လည်ရမလဲဆိုတာကိုကျွန်တော်တို့သိကြရမှာဖြစ်တယ်ယုံကြည်ခြင်း၌အသက်ရှင်တယ်ဘဝကိုရှင်တယ်ယုံကြည်ခြင်း၌ကျင့်လည်ကြရမှာဖြစ်တယ်ဆိုတဲ့အရာကိုလေးလေးနက်နက်လေးနားလည်စေချင်ပါတယ်ဒါကြောင့်မလို့ဖခင်ရဲ့သားသမီးခရစ်တော်ရဲ့သားသမီးအပေါင်းတို့ဖခင်ရှိတယ်ဖခင်ရှိတယ်ဖခင်တကယ်ကဲတင်တယ်ဖခင်လောကသားတွေကိုချစ်ပါတယ်ဒါကျွန်တော်တို့ရဲ့ယုံကြည်ခြင်းကပြောတဲ့အရာတွေပဲဖြစ်ပါတယ်ဒီလိုမျိုးခံယူချက်မျိုးနဲ့သားသမီးပေါင်းတို့အသက်ရှင်ကြရအောင်မဖြစ်နိုင်ဘူးလို့မပြောပါနဲ့နော်မဖြစ်သေးတာပဲရှိတယ်ဒါမှမဟုတ်ယုံကြည်ခြင်း၌အသက်တာကိုအသက်ရှင်ပုံလေးတွေကိုစမ်းစစ်ကြရအောင်မရနိုင်ဘူးလို့လည်းမပြောပါနဲ့မရသေးတာပဲရှိတယ်မဟုတ်ဘူးလားမကယ်တော့ဘူးလို့လည်းမျှော်လင့်ခြင်းမဲ့မဆိုလိုက်ပါနဲ့ကယ်တင်ခြင်းနီးလာပြီဆိုတဲ့အရာမျိုးလေးနဲ့ယုံကြည်ခြင်းအသက်တာကိုစောင့်တည်ဖို့အထူးပဲတိုက်တွန်းခြင်းပါတယ်ဒါကြောင့်မလို့ပထမအဦးဆုံးနေ့နဲ့ရောမဩဘာဒစာဆောင်အခန်းကြီး8အခန်းငယ်31ကနေ39အင်မတန်မှယုံကြည်ခြင်းနဲ့ပတ်သက်သောခွန်အားပေးသောစာလေးဖြစ်ပါတယ်အင်္ဂလိပ်လိုပြောမယ်ဆိုလို့ချင်းဒီကျမ်းပိုက်ရဲ့အနှစ်သာရက What can separate us from the love of Christ What can separate us from the love of Christ ဖခင်ရဲ့ချစ်ခြင်းဖခင်ကိုယုံကြည်ခြင်းကိုဘယ်အရာကကင်းကွာစေနိုင်မလဲအခုကျွန်တော်တို့ရဲ့ယုံကြည်ခြင်း၌ကျင့်လေအသက်ရှင်တဲ့ခါမျိုးမှာဇဝေဇဝါတွေဟိုလိုဒီလိုလေးတွေတန်တရားစိတ်လေးတွေနဲ့အသက်ရှင်ပြီးတဲ့ခါမျိုးမှာရှင်ပေါလုပြောတဲ့ဒီရောမဩဘာဒစာဆောင်လေးနဲ့ပြန်လည်ပြီးစမ်းစစ်ဖို့လိုအပ်မယ်လို့သုံးသပ်မိပါတယ်အဲ့တော့တစ်ချက်လေးကျမ်းစာလေးတွေကိုကျွန်တော်တို့ထောက်ရှုကမ္ဘာတန်စီးပြန်ကြည့်ကြရအောင်ခွန်အားယူပါဘုရားသခင်သည်ငါတို့ဘက်၌ရှိတော်မူလျင်အဘယ်သူသည်ငါတို့တစ်ဖက်၌နေနိုင်မည်နည်းတဲ့ရောမဩဘာဒစာဆောင်အခန်းကြီး8အခန်းငယ်31ကနေ39မှာအဲ့လိုစထားတယ်ဘုရားသခင်သည်ငါတို့ဘက်၌ရှိတော်မူလျင်အဘယ်သူသည်ငါတို့တစ်ဖက်၌နေနိုင်မည်နည်းမိမိသားတော်ကိုမနှမျောပဲငါတို့အဖို့ငါစွန့်တော်မူသောသူသည်တဲ့သားတော်နှင့်တကွခတ်သိမ်းသောအရာတို့ကိုငါတို့အောင်မပေးဘဲအဘယ်သို့နေနိုင်မည်နည်းဓမ္မမိတ်ဆွေယုံကြည်ခြင်းစမ်းစစ်ပါအောင်သားတော်ကိုတော့မနှမျောပဲနဲ့ပေးထားပြီးမှတော့ဘာကိုနှမျောစရာကြံသေးလဲတဲ့ဖခင်ကဘာကိုနှမျောအောင်မှာလဲတဲ့သူ့ရဲ့တူးသီးသောသားတော်ကိုပေးတယ်တူးသီးသောသားတော်ကိုကျွန်တော်ကျမတို့စီကိုစေလွတ်တယ်လို့ဒီမှာပြောထားပေးတယ်အဲ့ဆိုမှတော့သားတော်ကိုတော့မနှမျောမှတော့ကြံပါကိုဘုရားကနှမျောစရာရှိအောင်မှာလဲဘာကိုမပေးစရာရှိအောင်မှာလဲဒါမှကျွန်တော်တို့ဘုရားရှိတယ်လောကသားတွေကိုဘုရားတကယ်ချစ်တယ်ဘုရားတကယ်ကဲ့တင်တယ်ဒီမှာကျမ်းစာကနေပြီးတော့ဒီအရာကလည်းကျွန်တော်တို့ရင်ဝယ်ပိုက်ယူပြီးတော့လေးစားရမယ့်အရာတစ်ခုဖြစ်ပါတယ်ဒါမှမဟုတ်တမန်တော်ကြီးပေါလုကနေမှပြေးဝပြီးတော့ဒီယုံကြည်ခြင်း၌သူကဆက်ပြီးဘလို့အသက်ရှင်မလဲဆိုတာသူ့ရဲ့ဘဝနဲ့သူကနေမှပြန်ပြီးတော့ဒီကျမ်းပိုက်ထဲမှာတွေ့ရပါတယ်ချီးမြှောက်ထားပေးတာဖြစ်တယ်အကြောင်းမူကားတည်ခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကင်တမန်တော်ဖြစ်စေအထွတ်မြတ်ဖြစ်စေအာနာတကိုးဖြစ်စေမျက်မှောက်အရာဖြစ်စေ
နောင်လာတတ်သောအရာဖြစ်စေအမြင့်ဖြစ်စေအနှိမ့်ဖြစ်စေဤအရာမှစ၍အဘယ်နမိတ်လက္ခဏာအရာမြသည်ငါတို့သခင်ယေရှုခရစ်တော်အားဖြင့်ခံရသောဘုရားသခင်မြတ်တာတော်နှင့်ငါတို့ကိုမကင်းမကွာစေနိုင်ကြည့်ပါဦးသူ့ရဲ့အသက်တာဒီလိုပြောဆိုနိုင်တယ်ဒီလိုမျက်ဆိုသွားတယ်ဒီလိုနေထိုင်သွားတယ်ဆိုတာဒါကြောင့်မလို့ယုံကြည်သောအသက်တာဘလို့အသက်တာလဲဆိုယုံကြည်သောအသက်တာနှစ်ခုစလုံးပေါင်းလိုက်လို့ချင်းအင်မတန်မှပြည့်စုံသွားတယ်ကျွန်တော်တို့ရဲ့ဖရာသားသမီးရဲ့လူလောက၌အသက်ရှင်ခြင်းဟာပြည့်စုံသွားတယ်ယုံကြည်ခြင်းကတပတ်တူဖာတိပါတာမထားဘူးအသက်တာကလည်းယုံကြည်ခြင်းနဲ့ကင်းကွာပြီးမနေပဲနဲ့တမန်တော်ကြီးကနေပြီးတော့ပေါင်းဆက်ထားပေးပါတယ်ဓမ္မမိတ်ဆွေအင်မတန်မှခွန်အားယူစရာဖြစ်တယ် What can separate us from the love of Christ ကျွန်တော်ဟာဖရာသခင်၌ယုံကြည်သောသားသမီးဖြစ်တယ်ကျွန်တော်ဘဝ၌ဘာပဲဖြစ်ဖြစ်အမြင့်ဖြစ်စေအနှိမ့်ဖြစ်စေမျက်မှောက်ကာလဖြစ်စေနောင်လာလတ်သောအရာဖြစ်စေဘယ်အရာကမှမကင်းကွာစေပဲနဲ့အဲ့ယုံကြည်သောအသက်တာ၌အသက်ကိုရှင်မယ်လို့တမန်တော်ကြီးကပြောတယ်ဖရာရဲ့သားသမီးခရစ်တော်ရဲ့သားသမီးအပေါင်းတို့နှစ်ခုစလုံးပေါင်းဆက်လိုက်တော့ယုံကြည်သောအသက်တာဆိုတာကိုပြီးပြင်တွေးရတာဖြစ်တယ်ဆက်လက်ပြီးဒီကျမ်းပိုက်ကိုပံ့ပိုးပေးတဲ့နောက်ကျမ်းပိုက်တစ်ခုလေးကိုကမ္မထန်ထောက်ရှုစည်းစမ်းပါဦးကောရိန္သုဩဝါဒပထမစာဆောင်အခန်းကြီး7ခန်းငယ်7ကနေ29မှာကျွန်ုပ်အနေနဲ့ဒီကျမ်းပိုက်ကလေးကိုလည်းကမ္မထန်ထောက်ရှုသုံးသပ်ဖို့အတွက်အစအဆုံးဓမ္မမိတ်ဆွေတို့ဘုရားရဲ့သားသမီးတို့ဖတ်ရှုစေခြင်းပါတယ်ဒါပေမဲ့ကျွန်ုပ်အနေနဲ့တော့ကွက်ပြီးတော့အကျမ်းပိုက်တစ်ခုကိုပဲကိုးကားပြီးတော့ဒီဒေကနေပြီးမှကိုးကားပြီးပြောသွားမှာဖြစ်ပါတယ်ကောရိန္သုဩဝါဒပထမစာဆောင်အခန်းကြီး7အခန်းငယ်7ကနေပြီး29ထိဖြစ်ပါတယ် You are the body of Christ You are the body of Christ သင်ဒီခရစ်တော်ဘုရားရှင်ဤကိုယ်ခန္ဓာဖြစ်ကိုယ်ဖြစ်ဤတဲ့ကြည့်ပါဦးဓမ္မမိတ်ဆွေယုံကြည်ခြင်းယုံကြည်သောအသက်တာဖခင်ကျွန်တော်ကျမတို့ကိုကျွန်တော်တို့အားလုံးကိုဘယ်လိုချီးမြှောက်ထားလဲ You are the body of Christ သင်တို့သည်ခရစ်တော်ဤကိုယ်ခန္ဓာဖြစ်ကြ၏ခရစ်တော်ဤကိုယ်ဖြစ်ကြ၏ဆက်လက်ပြီးဒီကျမ်းပိုက်ကိုအသေးစိတ်ဖတ်ရှုတဲ့ခါမျိုးမှာခန္ဓာကိုယ်မှာအင်္ဂါအစိတ်ပိုင်းတွေရှိကြတယ်တစ်ခုနဲ့တစ်ခုနဲ့မဆိုင်ဘူးလို့မပြောကြဘူးတဲ့အားလုံးဟာတစ်ခုတည်းသောအသက်တာကိုဖြည့်ဆည်းပေးတယ်ဒါမှမဟုတ်ယုံကြည်သောအသက်တာယုံကြည်ခြင်းကဘာပြောလဲ You are the body of Christ သင်ဒီခရစ်တော်ဤခန္ဓာကိုဖြစ်၏ဆိုတဲ့အကျမ်းပိုက်ကနေရောယုံကြည်သောအသက်တာဘာကိုပြောလဲမတူမတန်မပူမအေးအစင်အတန်မတူတိငတိမှာပြီးရောဒီမလုပ်ပါနဲ့ယုံကြည်ခြင်းကပြောတယ်လက်ကလက်ခြေအားခြေမျက်စိကမျက်စိဥကောင်းကဥကောင်းလို့အဲ့လိုမျိုးခွဲခြားထားတာမဟုတ်ပါဘူးတဲ့ဒါကြောင့်မို့ယုံကြည်ခြင်းကဘာပြောလဲဘဝအသက်တာကိုပေါင်းပြီးတော့ရှင်းပြပေးတာဖြစ်တယ်မို့ကျွန်တော်တို့ဆက်လက်ပြီးတော့နော်ကျွန်တော်တို့ရဲ့ယုံကြည်ခြင်းအသက်တာကကျွန်တော်တို့ယုံကြည်သောအရာကကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့ပြောင်းလဲကြဖို့ပေါင်းဆက်ကြဖို့တဲ့ပြောပြပေးနေတာဖြစ်တယ်ဒါမို့ဒီကျမ်းပိုက်ကနေပြီးတော့ There is no greater happiness than sacrifice There is no greater happiness than sacrifice ပျော်ရွှင်ခြင်းအပေးနိုင်ဆုံးအရာဟာရစ်ပူဇော်ခြင်းပေးဆက်ခြင်းအနစ်နာခံခြင်းပဲဖြစ်တယ် All for one for all ဟုတ်တယ်ဓမ္မမိတ်ဆွေဘုရားရဲ့သားသမီးပေါင်းတို့သင်တို့သည်ခရစ်တော်ဤကိုဖြစ်ကြ၏ယုံကြည်ခြင်းနဲ့လက်ခံပါယုံကြည်တယ်မဟုတ်ဘူးလားကျွန်တော်တို့ဒီဘုရားဤခန္ဓာကိုဖြစ်ကြတယ်ကျွန်တော်တို့ဒီကျွန်တော်ဒီကျမဒီပဲမဟုတ်ပါဘူးအားလုံးသောသားသမီးများသည်ဘုရားဤခန္ဓာကိုဖြစ်ကြ၏အဲ့တော့သင်ရဲ့ယုံကြည်ခြင်းကဒီကနေ့စကားပြောရတော့မယ်လူတိုင်းကိုဖခင်ရဲ့ခန္ဓာကိုယ်အနေနဲ့ဆက်ဆံကြဖို့အတိမတ်ပြုကြဖို့အတွက်ယုံကြည်ခြင်းကတိုက်တွန်းပါတယ်ဓမ္မမိတ်ဆွေနောက်ကြောင်းမဲ့တစ်ခုလေးကိုပြန်လည်ပြီးကိုးကားပြစေအောင်ကောရိန္သုဩဝါဒဒုတိယစာဆောင်
အခန်းကြီး6အခန်းငယ်16ကနေပြီးတော့ကောရိန္သုဩဝါဒဒုတိယစာဆောင်အခန်းကြီး9အခန်းငယ်1ထိအောင်ထောက်ရှုသုံးသပ်ရမှာဖြစ်တယ်ဟုတ်တယ်ဓမ္မမိတ်ဆွေချမ်းပိုက်လေးတွေတော့နည်းနည်းရှိတာပေါ့နော်ဒါပေမဲ့လို့အကုန်လုံးကိုဖြည်းဖြည်းလေးဖတ်ရှုထောက်ရှုသုံးသပ်ပြီးတော့ယုံကြည်ခြင်းကိုကျွန်တော်တို့ပြအားဖြည့်စေပြီးတော့အဲ့ယုံကြည်ခြင်းအဖြစ်ဘဝအသက်တာကိုစောင့်တည်ဖို့အတွက်ခွန်အားယူစေခြင်းပါတယ်ဒီမှာအနှစ်ချုပ်ကဘာရေးထားလဲဆို You are the temple of the living God You are the temple of the living God အမတန်မှတကယ်ပဲခွန်အားပြည့်စေတဲ့ကျမ်းပိုက်ဖြစ်တယ်ငါသည်သူတို့၏ဘုရားသခင်ဖြစ်မည်သူတို့သည်လည်းငါ၏လူဖြစ်ကြလိမ့်မည်ဟုမိန့်တော်မူသည်နှင့်အညီသင်တို့သည်အသက်ရှင်တော်မူသောဘုရား၏ဗိမာန်တော်ဖြစ်ကြ၏တဲ့ကြည့်ပါဦးယုံကြည်ခြင်းကျွန်တော်တို့ဒါကိုယုံကြည်တယ်ဒါကိုလက်ခံတယ်ငါသည်သူတို့၏သခင်ဖြစ်မည်ငါသည်သူတို့၏ဘုရားသခင်ဖြစ်မည်သူတို့သည်လည်းငါ၏လူဖြစ်ကြလိမ့်မည်ဟုမိန့်တော်မူသည်နှင့်အညီတဲ့သင်တို့သည်အသက်ရှင်တော်မူသောဘုရားသခင်၏ဗိမာန်တော်ဖြစ်ကြ၏တဲ့ဓမ္မမိတ်ဆွေဘုရားရဲ့သားသမီးသင်သိလာရင်သင်ခံယူလာသင်တို့သည်အသက်ရှင်တော်မူသောဘုရား၏ဗိမာန်တော်ဖြစ်ကြ၏ဒါကျွန်ုပ်ရဲ့ယုံကြည်သောအသက်တာပဲဒါကျွန်ုပ်ရဲ့ကျမရဲ့ဘုရားရဲ့သားသမီးအပေါင်းတို့ယုံကြည်သောအသက်တာပဲကြည်ပေါင်းကျမ်းပိုက်3ခုကနေပြီးတော့လှလှပပနဲ့ကျွန်တို့ရဲ့ယုံကြည်ခြင်းကျွန်တို့ရဲ့ယုံကြည်သောအရာကနေပြီးတော့အသက်တာမှာဘလို့စင်မြန်းရမလဲဘလို့အသက်ရှင်ရမလဲဆိုတဲ့အရာကိုမိမောင်းထိုးပြပေးပါတယ်ဓမ္မမိတ်ဆွေနောက်ကျမ်းပိုက်တစ်ခုကိုသုံးသပ်ပေးပါဦးရှင်ယောဟန်ဩဝါဒပထမစာဆောင်အခန်းကြီး4အခန်းငယ်73ကနေပြီး21ထိဖြစ်ပါတယ်ရှင်ယောဟန်ဩဝါဒပထမစာဆောင်အခန်းကြီး4အခန်းငယ်73ကနေပြီးအခန်းငယ်21ထိဖြစ်တယ် God sent his only son that we might have life through him God sent his only son that we might have life through him လောကီသားတို့ကိုကယ်တင်သောသခင်ဖြစ်စေခြင်းကခမည်းတော်သည်သားတော်ကိုစေလွတ်တော်မူ၏ကြည့်ပါဦး God sent his only son လောကီသားတို့ကိုကယ်တင်သောသခင်ဖြစ်စေခြင်းကခမည်းတော်သည်သားတော်ကိုစေလွတ်တော်မူသည်ဓမ္မမိတ်ဆွေကျွန်တို့ကိုဖခင်ဘယ်လောက်ချစ်လဲတွေ့လားကျွန်တို့ကိုဖခင်ဘယ်လောက်ချစ်လဲကျွန်တို့ကိုဘုရားရှင်ဘယ်လောက်ကာကွယ်စောင့်ရှောက်လဲကျွန်တို့ကိုဘုရားသခင်ပြစ်မထားဘူးဆိုတာကို God sent his only son သူ့ရဲ့တဦးတည်းသောသားတော်ကိုစေလွတ်တယ်တဲ့ဒါကဘာပြောလဲဆိုလို့ချင်းကျွန်တို့ယုံကြည်သူသားသမီးတွေအားလုံးဟာကလေးကချေမဟုတ်ဘူးအညတရမဟုတ်ဘူးဘဝကျွန်တော်တို့ရဲ့အသက်တာဟာတန်ဖိုးကြီးတယ် God sent his only son သူ့ရဲ့တဦးတည်းသောသားတော်ကိုစေလွတ်တယ်လို့ပြောခြင်းအပြင်ဘာကိုပြောလဲဆိုလို့ချင်းသားတော်ရဲ့အသက်တာနဲ့ကျွန်တော်တို့ရဲ့ဘဝကိုဒဲ့လဲတာဘုရားကဒဲ့လဲတာဘုရားရဲ့အသက်တာသူ့ရဲ့တဦးတည်းသောသားတော်ရဲ့အသက်တာနဲ့ကျွန်တော်တို့ရဲ့ဘဝရဲ့အသက်တာနဲ့ဘုရားသခင်ချစ်တဲ့အတွက်ကြောင့်မို့ဒဲ့လဲထားပေးတာဖြစ်တယ်တဲ့ဓမ္မမိတ်ဆွေယုံကြည်ပါယုံကြည်သောအသက်တာ၌လက်ခံပါကျွန်တော်တို့ယုံကြည်ခြင်းနဲ့အစဉ်အဆက်အလွာလွာတွေရှိကြပေမဲ့လို့ကြည်တပြေနှလုံးပိုက်ကမ္ဘာတန်စီဖြန်းကြည်စမ်းပါ God sent his only son ကျွန်တော်ကျမတို့ရဲ့ဘဝကလေးကချင်မဟုတ်ခြင်းအညာတရမဟုတ်ခြင်းတန်ဖိုးကြီးခြင်းသူ့ရဲ့တပါးတော်သားတော်နဲ့ဒဲကိုကျွန်တော်တို့ကိုဘာဖြစ်တာပေးလဲဆိုပေးစာထားပေးတာကြီးမြတ်ပါတယ်ဓမ္မမိတ်ဆွေယုံကြည်ခြင်း၌ဒီလိုအသက်ရှင်ဖို့အတွက်ဖျားရှိတယ်ဖျားရှိတယ်ဖျားတကယ်ချစ်တယ်ဖျားတကယ်ကယ်တင်တယ်ဆိုတော့ကျမ်းပိုက်တွေဖြစ်တယ်နော်ဆက်လက်ပြီးနောက်ကျမ်းပိုက်တွေတစ်ခုကိုးကားပေးပါဦးရှင်လူကာခရစ်ဝင်အခန်းကြီး19အခန်းငယ်1ကနေ10
ရှင်လူကခရစ်ဝင်အခန်းကြီး19အခန်းငယ်1ကနေ10 Zacchaeus I must stay to your home today Zacchaeus I must stay to your home today Zacchaeus မြန်ဆင်းခဲ့လို့တဲ့တင်ဤအိမ်နဲ့ယနေ့ငါတဲနေမည်ဖယားရှိဇာခေဥဘလောက်မျက်နာရလဲကြည်စားဇာခေဥမြန်ဆင်းခဲ့တင်ဤအိမ်နဲ့ယနေ့ငါတဲနေမယ်တဲ့ဖယားရဲ့ရှေ့မှာဇာခေဥမျက်နာရတယ်ကြံလာမပြောနဲ့ဇာခေဥရဲ့ဘဝဇာခေဥရဲ့ရှေ့နောက်ဇာလံဘာမှလာမပြောနဲ့ဇာခေဥမြန်ဆင်းခဲ့ငါမင်းအိမ်မှာယနေ့တဲမယ်ဖယားရှိမှာမျက်နာရတယ်ဓမ္မမိတ်ဆွေကြည့်ပါဦးဖယားကမချစ်ဘူးလားဖယားကကွက်ချစ်တာလားဖယားကကွက်ပြီးမှပဲကောင်းကြီးပေးတာလားမဟုတ်ပါဘူးဇာခေဥအကြောင်းကြံတာလားမပြောနဲ့ဇာခေဥရဲ့ဘဝရှင်းနောက်ဇလံဘာမှလာမပြောနဲ့ဇာခေဥအိမ်မှာသူတဲမယ်ယုံကြည်သောအသက်တာမှာဓမ္မမိတ်ဆွေအားလုံးတင်ဤအိမ်နဲ့ခုနဒီမကျမ်းပါထဲမှာဇာခေဥမြန်ဆင်းခဲ့လို့တင်ဤအိမ်နဲ့ယနေ့ငါတဲနေမယ်ဓမ္မမိတ်ဆွေကျွန်တော်တို့ရဲ့အားလုံးဖယားရဲ့တာသမီတို့ရဲ့ဘဝကျွန်တော်တို့ရဲ့အိမ်ပဲတင်ဤအိမ်လို့ပြောတဲ့ခါမျိုးမှာတင်ရဲ့ဘဝကျွန်တော်တို့ရဲ့ဘဝတဲ့ကျွန်တော်တို့ရဲ့ဘဝအိမ်ထဲမှာဖယားတဲနေမယ်တဲ့ကျွန်တော်တို့ရဲ့အိမ်ပြောတော့ကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့ဘဝအိမ်ထဲမှာဖယားကိန်းအောင်မယ်ဖယားစံပယ်မယ်တဲ့ယုံကြည်ပါစိတ်ချမ်းသာနဲ့အသက်ရှင်စမ်းပါဖယားမချစ်ဘူးလားဖယားကရှေ့နောက်ဘာမှလာမပြောနဲ့ဇာကေဥကြောင့်တကယ်ပဲကိန်းအောင်နဲ့စံပယ်တယ်ဖယားတကယ်ရှိတယ်ဖယားကျွန်တော်တို့ကိုပြစ်မထားဘူးဒါဟာဒီကျမ်းပိုက်ကနေပြီးတော့ပြန်လဲပြီးခွန်အားယူစားလေးဖြစ်တယ်မဟုတ်ဘူးလားဓမ္မမိတ်ဆွေဓမ္မမိတ်ဆွေယုံကြည်သောအသက်တာလို့ကျွန်တော်ကတရားပေးနေပါတယ်ယုံကြည်သောဆိုတော့ဘာတွေကိုယုံကြည်တာလဲစဉ်းစားဖို့အချိန်တန်တယ်ယုံကြည်သောဘဝအသက်တာယုံကြည်သောငါဘာယုံကြည်တာလဲဒါမှမဟုတ်လို့ချင်းလဲယုံကြည်သောလို့ဆိုထားလို့ဘာတွေကိုမယုံသေးတာလဲငါဘာတွေကိုယုံကြည်ထားတာလဲငါဘာတွေကိုမယုံကြည်သေးတာလဲဆိုတာထောက်ရှုပါသုံးသပ်ပါနောက်ကျောင်းမတစ်ခုလေးကိုဆက်ကြရအောင်တာမာတစ်ခုအခန်းကြီး6အခန်းငယ်34ရာနေပြီးတော့44ထိပါတာမာတစ်ခုအခန်းကြီး6အခန်းငယ်34ရာနေပြီး44ထိထောက်ရှုသုံးသပ်ရမှာဖြစ်တယ် He had compassion because they were like sheep without a shepherd He had compassion because they were like sheep without a shepherd ယေရှုသည်ထွက်ကြွ၍လူများအပေါင်းတို့ကိုတွေ့မြင်တော်မူလျှင်ထိုသူတို့သည်ထိန်းသူမရှိပြစ်ထားသောသိုးကဲ့သို့ဖြစ်ကြသည်ကိုတနာခြင်းစိတ်ရှိတော်မူ၏ယေရှုသည်ထွက်ကြွ၍လူများအပေါင်းတို့ကိုတွေ့မြင်တော်မူလျှင်ထိုသူတို့သည်ထိန်းသူမရှိပြစ်ထားသောသိုးကဲ့သို့ဖြစ်ကြသည်ကိုတနာခြင်းစိတ်ရှိတော်မူ၏ဒီကျမ်းပိုက်မှာယုံကြည်ခြင်းဒီမှာသခင်ယေရှုဟာလူအပေါင်းတို့ကိုထိုသူတို့သည်ဆိုတဲ့နံစားကိုသုံးထားတာဒီမှာနံစားကိုသုံးထားတယ်ယေရှုသည်ထွက်ကြွ၍လူအပေါင်းတို့ကိုတွေ့မြင်တော်မူလျှင်ထိုသူတို့သည်ဆိုလူအပေါင်းတို့ကိုထိုသူတို့သည်ဆိုတဲ့နံစားကိုသုံးထားတာဒီနေရာမှာသခင်ယေရှုကဒီကျမ်းပိုက်မှာကွက်ပြီးတော့မောင်ဘသူမဘသူလို့မျိုးကပီးမထိုးတာဘူးနာမည်မတတ်တာဘူးဖယားကဘဲမလိုက်ဘူးဖယားကမျက်နှာမလိုက်ဘူးဖယားရဲ့အချစ်မျိုးကကျွန်တော်တို့အချစ်မျိုးလို့မဟုတ်ဘူးဆိုတဲ့အရာကိုသူကနေပြီးမှလူအပေါင်းတို့ကိုနံစားသုံးတယ်ထိုသူတို့ဒီလို့ပြောထားတယ်နာမည်ကွက်ပြီးတော့မခေါ်ဘူးဒါကြောင့်မလို့ဘလောက်ကြီးမြတ်လဲဖယားကဘလောက်ကြီးမြတ်လဲဖယားကဘက်မလိုက်ဘူးဖယားကမျက်နှာမလိုက်ဘူးဖယားရဲ့အချစ်မျိုးဟာလူအပေါင်းတို့ကိုချစ်တယ်လူတိုင်းအားလုံးကိုတနာတယ်တဲ့ဒါကြောင့်မလို့ praise the Lord ဘ
ဖျားကိုချီးမွမ်းပါယုံကြည်ခြင်းယုံကြည်ကြောင်းအသက်တာ၌ဖျားကိုချီးမွမ်းပြီးအဲ့အသက်တာ၌အသက်ရှင်ပါလား There is someone who loves me There is someone who loves me ကျွန်ုပ်မှာကျွန်ုပ်ကိုချစ်တော်သူတယောက်ရှိတယ်အဲ့ကျွန်ုပ်ကိုချစ်တော်သူကဘာတူလဲဆိုဖျားပဲ There is someone who loves me That someone is God That someone is God ကျွန်ုပ်မှာကျွန်ုပ်ကိုချစ်တော်သူတယောက်ရှိတယ်အဲ့ဒီသူကဘာတူလဲဆိုဖျားဖြစ်တယ်ယုံကြည်ပါကျွန်ုပ်ယုံကြည်ပါတယ်ယုံကြည်သောအသက်တာကိုဤကဲ့သို့ဝစ်စင်ပါနေထိုင်အသက်ရှင်ပါဟုတ်တယ်နော်ဟယ်လိုဖခင်ရဲ့တာသမီပေါင်းတို့မဟုတ်ဘူးလားဟုတ်တယ်နော်ဖခင်ကဘက်မလိုက်ဘူးညံ့နာမလိုက်ဘူးပွက်ပြီးတော့ချစ်တဲ့အချစ်မျိုးမဟုတ်ဘူးတကယ်ပဲခွန်အားယူစရာကျွန်တော်တို့ဒါကိုယုံကြည်တယ်လေကျွန်တော်တို့ဒါကိုယုံကြည်တယ်ဒါကိုကျွန်တော်တို့လက်ပေါင်းလက်ခံတယ်လူအပေါင်းတို့ကိုထိုသူတို့သည်နောက်ကျမလေးတခုနဲ့ထပ်ပြီးတော့ဖြစ်ဆွပေးပါဦးခွန်အားယူပေးပါဦးတာမာတခုအခန်းကြီး၈အခန်းငယ်1ကနေ8တာမာတခုအခန်းကြီး8အခန်းငယ်1ကနေ8 If I send them hungry they will faint on the way If I send them hungry they will faint on the way အချို့တို့သည်အဝေးကလာကြသည်ဖြစ်၍အစာမစားမီသူတို့အိမ်သို့ငါလွတ်လျင်လန်ခီ၌မူးမေ့မောကြလိမ့်မည်ဟုမိန့်တော်မူ၏ကြည့်ပါဦးဒီမှာပြန်သုံးတာတဲ့သူတို့ဒီမှာသူတို့အချို့တို့သည်အဝေးကလာကြသည်ဖြစ်၍အစာမစားမီသူတို့အိမ်သို့ငါလွတ်လျင်လန်ခီ၌မူးမေ့မောကြလိမ့်မည်ဟုမိန့်တော်မူ၏ဖယား၌ယုံကြည်ခြင်းဖယားရဲ့ကျေးဇူးတော်နဲ့မဖြည့်ပဲနဲ့မြတ်ပြေဝသောအသက်တာမပြေဝသောအိမ်မှာအသက်ထင်လို့ရှင်အသက်ရှင်လို့ရှင်မူးမေ့သွားကြမယ်ကြည့်ပါဦးမပြည့်စုံသောဘဝသူတို့အိမ်မပြည့်စုံသောဘဝကိုပြန်သွားကြလို့ချင်းသူတို့အိမ်ကိုငါလွတ်လိုက်လို့ချင်းလမ်းခီးနဲ့မူးမေ့ကြလိမ့်မယ်မပြည့်စုံသောဘဝကျွန်တော်တို့ရဲ့အိမ်ပဲကျွန်တော်တို့ရဲ့ဘဝပဲကျွန်တော်တို့ဤဘဝအသက်တာရှင်သန်မှုမှာဘဝတိုက်ပွဲတွေအသက်ရှင်မှုအတွက်အရာရာမှာမူးမေ့ကြွမှာဆိုးတယ်တဲ့ဘုရားကကျွန်တော်တို့ဤဘဝအသက်တာမှာရှင်သန်မှုမှာဘဝတိုက်ပွဲမှာအသက်ရှင်မှုအရာရာမှာမူးမေ့မောကြမှာဆိုးတယ်တဲ့ကြည့်ပါဦးယုံကြည်ခြင်းကဘာပြောလဲဓမ္မမိတ်ဆွေဖခင်ကဘာပြောနေလဲဩကြီးမြတ်တော်ကောင်းမြတ်တော်ဖခင်ဤကြီးမြတ်ခြင်းကောင်းမြတ်ခြင်းကိုကျွန်တော်ကျမယုံကြည်ပါ၏လို့ဆိုရမှာဒါမှယုံကြည်သောအသက်တာနောက်ကျမ်းပိုက်လေးတစ်ခုပြန်တိုးကားပါရစေဦးတာမာရကုခန်းကြီး30အခန်းငယ်73ကနေ16တာမာရကုအခန်းကြီး30အခန်းငယ်73ကနေ16 Let the children come to me Let the children come to me သူငယ်တို့ကိုငါထံသို့လာပါလေစေမစီးတားကြနှင့်ဖျားသခင်နိုင်ငံတော်သည်ထိုကဲ့သို့သောသူတို့၏နိုင်ငံဖြစ်၏သူငယ်တို့ကိုငါထံသို့လာပါလေစေမစီးတားကြနှင့်ဖျားသခင်နိုင်ငံတော်သည်ထိုကဲ့သို့သောသူတို့၏နိုင်ငံဖြစ်၏ဓမ္မမိတ်ဆွေယုံကြည်ခြင်းမစီးတားကြနှင့်ဘုရားကယုံကြည်ခြင်းအသက်တာဖျားစီကိုဆက်သွားပါဖျားစီကိုဆက်သွားပါယုံကြည်ခြင်းကိုဆက်လက်ပြီးတည်ဆောက်ပါကျွန်တော်တို့ရဲ့ဘဝဖျားစီကိုသွားတဲ့အခါမျိုးမှာကျွန်တော်တို့ကိုယုံကြည်ခြင်းကိုသွားတဲ့အခါမျိုးမှာမစီးတားကြပါနဲ့တဲ့ရှင်းလားဖျားသူကကျွန်တော်တို့တုတ်ဒီကိုလာခိုင်းနေတာတုတ်ဒီကိုလာခိုင်းနေတာတုတ်ဒီကိုလာခြင်းကိုမစီးတားကြနဲ့ဖျားသခင်နိုင်ငံတော်သည်ထိုကဲ့သို့သောသူတို့၏နိုင်ငံဖြစ်၏ဓမ္မမိတ်ဆွေဘယ်အရာက
တင်ဖျားစီကိုတွားဖို့အတွက်စီးတားနေလိုက်ရင်ဘယ်အရာကဖျားစီကိုချီကပ်ဖို့အတွက်တင်းရဲ့ယုံကြည်ခြင်းမှာဘယ်အရာကအနှောက်ယှက်ဖြစ်ပြီးတော့ဖျားမရှိဘူးလားဖျားမကြားဘူးလားဖျားကမကယ်တင်တော့ဘူးလားလို့များအနှောက်ယှက်များခံစားနေရလားမစိတားစေနဲ့တဲ့ဒီကနေ့မစိတားစေနဲ့မစိတားစေနဲ့ဘယ်အရာကမှမစိတားစေနဲ့ဒါမို့အမတမ်းမှကျွန်တော်တို့တကယ်ပဲနော်ဘုရားရဲ့ကြီးမြတ်ခြင်းကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာတကယ်ပဲအသက်ရှင်သောခွန်အားရှိသောကြီးမြတ်သောဘုရား၌စောင့်တည်ထားသောယုံကြည်ခြင်းအသက်တာတစ်ခုဖြစ်တယ်။နောက်ကျမ်းမဲ့လေးတစ်ခုဆက်ပြီးတော့ခွန်အားယူပါဦး။တာမာတေဥအခန်းကြီး7အခန်းငယ်6တာမာတေဥအခန်းကြီး7အခန်းငယ်6 Blessed is a man who does not lose faith in me. Blessed is a man who does not lose faith in me. ငါကြောင့်စိတ်မပြတ်သောသူသည်မင်္ဂလာရှိဟုပြန်ပြောတော်မူ၏ယုံကြည်ခြင်းအသက်တာဓမ္မမိတ်ဆွေဘဝအသက်တာဟာပန်းခင်းလန်းအမြဲမဟုတ်ဘူးဘဝအသက်တာကမအိုတော့ဘူးလည်းမဟုတ်ဘူးမနာတော့ဘူးလည်းမဟုတ်ဘူးမတည်တော့ဘူးလည်းမဟုတ်ဘူး but ဒါပေမဲ့လို့ဤကဲ့သို့သောစိန်ခေါ်မှုခြင်းမျိုးကြားမှငါကြောင့်စိတ်မြတ်ပြတ်သောသူသည်မင်္ဂလာရှိ၏ဒီလိုမျိုးယုံကြည်ခြင်းမျိုးဒီလိုမျိုးတို့ယုံကြည်သောဘဝအသက်တာကျွန်တော်ကျမတို့မှာများအားနည်းနေလားဓမ္မမိတ်ဆွေကျွန်တော်ပထမဦးဆုံးယုံကြည်သောအသက်တာကိုတရားပေးနေတဲ့ပထမဦးဆုံးကျမ်းပိုက်ပြန်သွားကြည့်ကြရအောင်ရောမဩဝါဒစာအခန်းကြီး8ခန်းငယ်31ကနေ39မှာမှတ်မိသေးလားမသိဘူးအကြောင်းမူကားတည်ခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းငင်တမန်တော်ဖြစ်စေအထွတ်မြတ်ဖြစ်စေအာနာတကိုးဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာတန်သောအရာဖြစ်စေအမြင့်ဖြစ်စေအနှိမ့်ဖြစ်စေဤအရာမြတ်မှစာရဲ့အဘယ်နမိတ်လက္ခဏာမြတ်မှဖျားသခင်မေတ္တာတော်နဲ့ငါတို့ကိုမကင်းကွာစေနိုင်ကြည့်ပါဦးတန်ပေါလုရဲ့ယုံကြည်ခြင်းတန်ပေါလုရဲ့ယုံကြည်ခြင်းငါကြောင့်စိတ်မပြတ်သောသူသည်မင်္ဂလာရှိ၏ကျွန်တော်တို့ရဲ့ယုံကြည်သောအသက်တာဤကဲ့သို့ပဲဖြစ်ရမယ်ဓမ္မမိတ်ဆွေကိုလိုတာကိုရမှလိုတရမှဖခင်ကကြီးမြတ်တာလားယင်ဖခင်ကကောင်းမြတ်တာလားကိုလိုတရမှဖခင်ကကြီးမြတ်တာကွာကိုလိုတရမှဖခင်ကကောင်းမြတ်တာလားကိုလိုတယ်လို့မဖြစ်ရင်ဖခင်ကမချစ်တော့ဘူးလားကိုလိုတယ်လို့စီမံကိန်းတွေမပေါ်လာလို့ချင်းဖခင်ကတို့ကိုကောင်းကြီးမပေးတော့ဘူးလားတဲ့ဓမ္မမိတ်ဆွေဘုရားသခင်ဤသားသမီးပေါင်းတို့လက်တလော COVID-19 ဒီကပ်ကြီးကြောင့်ကျွန်တို့ရဲ့ညီကိုမောင်နှမတွေမိဘဆွေမျိုးတွေကဘာသူကဘာသားတွေအသက်ဆုံးရှုံးရတယ်ထိတ်လန့်ကြတယ်ကြောက်ကြတယ်စိုးရင်ကြတယ်ပူပန်ကြတယ်တခုသောအကြောင်းကြောင့်တခုသောယောဂါတခုကြောင့်ကဘာကြီးကဆိုင်ကြရတယ်ကျွန်ုပ်ရဲ့ကမ္မထံစီပြန်ခြင်းမှာယုံကြည်ခြင်းမှာရတဲ့ကမ္မထံထောက်ရှုလို့ရတဲ့အချက်လေးကဘာလဲဆိုလို့ချင်းကဘာသူကဘာသားတော်များတေခြင်းသည်အလဟာတာမဟုတ်ပါဖယားမချစ်ခြင်းမဟုတ်ပါဖယားမဆောင်ရှောက်ခြင်းမဟုတ်ပါသူတို့ရဲ့အသက်စတေးပေးခြင်းဖြင့်ကျွန်တို့၏ကဘာကြီးကိုသူတို့ရဲ့အသက်သွေးများဖြင့်စေးကြောတယ်တန့်စင်ပေးတယ် purify လုပ်ပေးတယ်လို့ကျွန်တော်ခံယူပါတယ်တခုသောအကြောင်းတစ်ခုကိုရဖို့တခုသောအကြောင်းတစ်ခုကိုပိုင်ဆိုင်ဖို့တခုသောအကြောင်းတစ်ခုကိုပြိုင်ဆိုင်ဖို့တခုသောအကြောင်းတစ်ခုကိုလက်ဝါးကြီးအုပ်ဖို့ဘာရလဲမသိတော့တခုကြောင့်
အဲ့ဒီတခုသောအကြောင်းကြောင့်ဘုရားရဲ့တာသမီတွေတည်ကြရတယ်စိုးရင်ကြရတယ်ပူပင်ကြရတယ်ဘုရားမှာချစ်သေးရဲ့လားဘုရားကတို့ကိုအတိမတ်ပြုသေးရဲ့လားဘုရားရဲ့ဘဝထဲမှာဘုရားရဲ့အတွေးခေါ်ထဲမှာတို့ဒီတွေမှာရှိသေးရဲ့လားလို့အမျိုးမျိုးတွေးခေါ်ကြတယ်မဟုတ်ပါဘူးသူတို့ရဲ့တွေးသူတို့ရဲ့အသက်တွေနဲ့ကဘာကြီးကိုစေကြောတန့်စင်ပေးတော့ကြောင်းကဘာကြီးကတန့်ရှင်းရတယ်ကဘာကြီးပိုချမ်းမလာဖို့အတွက်အထက်ပါချမ်းမိုက်များနဲ့ယုံကြည်သောဘဝအသက်တာအဖြစ်ကဘာကြီးကိုကယ်တင်ရအောင်ကဘာကြီးကိုကုသဘာလို့မေတ္တာတောင်းခံခြင်းနဲ့ဝေမျှလိုက်ရပါတယ်ဘသူတေတေငတေမှာပြီးရောဆိုတဲ့ခံယူချက်များကင်းဝေးပါစေမာယွန်းသောဒီလိုမျိုးအတွေးခေါ်များမှခိုင်မာသောယုံကြည်ခြင်းအသက်တာကိုစောင့်တည်နိုင်ပါစေကိုဗစ်တဲ့ဆိုးဝါးသောကိုဗစ်ကိုဖြစ်စေသောယောဂကြီးမှကင်းဝေးကြပါစေကောရိန္သုဩဝါဒဒုတိယစာဆောင်အခန်းကြီး1အခန်းငယ်4မှာ God comforts us in all our sorrows God comforts us in all our sorrows ဆင်းရဲခြင်းအမျိုးတို့၌ဘုရားသခင်သည်ငါတို့အားသက်သာစေတော်မူ၏ဆင်းရဲခြင်းအမျိုးမျိုးတို့၌ဘုရားသခင်သည်ငါတို့အားသက်သာစေတော်မူ၏ God comforts us in all our sorrows ယုံကြည်သောအသက်တာ၌ future ဆိုသောနောင်ကာလကိုမျှော်လင့်ချက်မဲ့ဖြစ်အောင်မလုပ်မိကြပါစေနဲ့ယုံကြည်သောအသက်တာ၌ future ဆိုသောနောင်ကာလကိုမျှော်လင့်ချက်မဲ့ဖြစ်အောင်မလုပ်မိကြပါစေနဲ့ယုံကြည်သောယုံကြည်ခြင်း၌ဘဝအသက်တာကိုစောင့်တည်နိုင်ကြပါစေလို့မေတ္တာပို့သလိုက်ပါလေအားလုံးကိုထူးကျေးဇူးတင်ပါတယ်ဘုရားတဲ့ဘဝမှာလမ်းပြောက်တဲ့လို့ဆုံးရှုံးမှုများမှာလဲကြလို့နေတဲ့လူတိုင်းဘုလို့ရှိစလဲကာဒီမှုများဆိုအိမ်မက်မက်လို့မောမမှုကြမှာစိတ်တကြလို့ငိုနေသူတိုင်း
Radio Veritas Asia Myanmar Service